ဒီထမင်းလေးစားရဖို့အတွက်လူတွေဟာလုပ်ငန်းအစဉ်စဉ်တွက်ကြည့်လိုက်မယ်ဆိုရင်ပြိုကျဲရတယ်နော်ထွန်ရဲရတယ်ထွန်ရဲပြီးတော့စဘာကျဲရတယ်စဘာကျဲပြီးပြိုးနှုတ်ပြီးစိုက်ရတယ်စိုက်ပြီးတဲ့အခါရေသွင်းရေထုတ်လို့ရတယ်ပြီးတဲ့အခါမှာမှဲ့တဲ့အခါမှာရိတ်သိမ်းရတယ်အစားအသေးဘူးအဲ့ဒီဒုက္ခတွေအစဉ်စဉ်လောက်လုပ်ပြီးတဲ့အခါနောက်ဆုံးစဘာဖြစ်လာပြီးတဲ့နောက်မှာဆံဖြစ်သူရောက်အောင်ဖွဲ့ရတယ်ပြာရတယ်တီးရတယ်မစားရသေးဘူးနောက်ဆုံးမှာထမင်းဖြစ်အောင်လုပ်လိုက်ရတယ်မိမွေးရတယ်ခုခေတ်တော့တဖြည်းဖြည်းလွဲလာပြီပေါ့ဂက်စ်မီးပုံနဲ့ချက်ကြတယ် rice cooker နဲ့သုံးဖို့လျှက်စစ်မီးပုံနဲ့ချက်တဲ့ဆိုညာကြီးလွဲလာအဲ့ဒီလိုထမင်းစီလေးတစ်စီးဖြစ်ဖို့ရအတွက်လုပ်ငန်းပေါင်းမြောက်များစွာလုပ်မှဖြစ်တယ်အဲ့တော့ဘဟုဒုက္ခဆိုတာအဲ့ဒါပြောတာရှားထဲမှာအရသာလေးခံမှုရအတွက်လုပ်လိုက်ရတဲ့အလုပ်တွေအများကြီးပဲလို့ဆိုလို့ပေါ့လုပ်လိုက်ရတဲ့အလုပ်တွေအများကြီးဘယ်အလုပ်ပဲဖြစ်ဖြစ်ဒီ sensual pleasure လို့ခေါ်တဲ့မျက်စိကမြင်လို့ခြေနှက်စရာနားကကြားပြီးခြေနှက်စရာအဲ့ဒါတွေရဖို့လုတ်ကင်ဆောင်ရွက်ရတဲ့အလုပ်တွေဟာအမှန်တမ်းများတယ်အမှန်တမ်းများတော့ဘုဒုက္ခဒုက္ခတွေကိုအများကြီးဖြစ်ပေါ်စေဘဟုပါယတာအတော်ကိုပင်ပန်းဆင်းရဲကြတယ်ပေါ့ဒါတွေလုပ်ဖို့အတွက်တော့ပင်ပန်းဆင်းရဲနေဗနာညာမှာအလုပ်လုပ်ကြရတယ်ဆိုတာရလက်ကိုတွက်ကြည့်တဲ့အခါဘာအတွက်လှုပ်ချတာတုံးဆိုဒီချမ်းသာအတွက်လှုပ်တာချမ်းသာအတွက်လှုပ်မိသားစုစားဖို့နာမည်တွေမျိုးမျိုးတက်ကောင်းတက်လိုက်မိသားစုစားဖို့မိသားစုပြေးလဲဖို့ဆိုတာဘာလို့ဆိုရင်နောက်ဆုံးမှာချမ်းသာဖို့စင်ပြေဖို့အတွက်လုပ်ရတဲ့အလုပ်တွေအများကြီးအာရိနမောအဋ္ဌဘေယောရလာပြန်တော့လေဒီချမ်းသာဒုက္ခတွေမှာအပြစ်အနာစာတွေကဒလချမ်းဖြစ်နေဒါကိုအကြောင်းပြုပြီးတော့ခါရန်ဒေါသတွေဖြစ်ကြတယ်တယောက်နဲ့တယောက်မကျေနပ်မှုတွေဖြစ်ကြတယ်ပေါင်းသင်းဆက်ဆံရေးတွေပြက်ပြားကြတယ်ရလိုမှုနဲ့ချင်းများကြတယ်ရုံးပြင်ကနာရောက်ကြတယ်တရားစွဲကြတယ်ဆိုကြတယ်ဒီချမ်းသာတစ်ခုအတွက်လူတွေဟာဘယ်လောက်ရုန်းကန်ကြရတယ်လဲဆိုလောကကြီးကနာမည်တွေမျိုးမျိုးတတ်တော်လဲပဲကာမတုခအတွက်လူတွေဟာရုန်းကန်ပြီဒီကနေ့ကဘာမှာစစ်ပွဲကြီးတွေဖြစ်နေတာလည်းပဲကာမတုခအတွက်စစ်ဖြစ်နေတာဆိုဖြစ်တယ်ကိုယ့်ရဲ့ခြေနှက်မှုကိုယ့်ရဲ့အနေထားမှုပိုင်ဆိုင်မှုတွေနဲ့ပတ်သက်ပြီးတော့လည်းပဲဒီစစ်ပွဲကြီးတွေဖြစ်နေအဲ့တော့ဆင်းရဲဒုက္ခကိုများစွာပေးလို့ဒီကာမတုခတွေဘဟုဒုက္ခဘဟုပါယသို့သောလောကလူသားတွေကဒါသည်ပင်လေအမြတ်ဆုံးချမ်းသာအဖြစ်တမက်တမောရှာဖွေပြီးတော့နေကြတာဖြစ်တယ်ဒီဒုက္ခဒါလောက်ပင်ပန်းကြီးစွာရှာထားတော့ကိုယ်ပိုင်နာရောထာဝရပိုင်ဆိုင်မှုရရလားဆိုဘယ်ရမောမောပန်းပန်းနဲ့ရှာထားပြီးရင်စွန့်လွတ်လိုက်ရဗျာရောအလုံးရှာဖွေစုဆောင်းထားတဲ့အရာတွေအလုံးထားပစ်ခဲ့ရဗျာအဲ့တော့ပင်ပန်းဆင်းရဲမှုတွေဖတ်တင်ပြီးတော့ဒီကာမတုခဆိုတဲ့အရာဟာပင်ပန်းမှုတွေဆင်းရဲမှုတွေအပြစ်တွေနဲ့ရောထွေးပြီးတော့နေတဲ့ချမ်းသာဖြစ်လို့ကရုဏာကဘာမှာဒီချမ်းသာမျိုးဟာတန်ဖိုးရှိတဲ့ချမ်းသာမျိုးဖြစ်မလာသေးဘူးဒီမှာရင်လမ်းဆုံးနေမယ်ဆိုလို့ရှိရင်တော့အမြတ်ဆုံးသောချမ်းသာကိုရနိုင်ကြမှာမဟုတ်ဘူးဒီတဲ့ကောင်းတဲ့ချမ်းသာရှိသေးလားဆိုရှိတယ်အဲ့ဒီချမ်းသာကဘာတော့ဆိုနိက္ခမ္မဒုက္ခနိက္ခမ္မဒုက္ခဆိုတာခုနပြောတဲ့ sensual pleasure ဆိုတာတွေကိုမိတ်ထားလိုက်ကာမဒုက္ခတွေကိုစွန့်လွတ်ပလိုက်တယ်စွန့်လွတ်ပြီးတော့တရားဓမ္မနဲ့ပျော်မွေ့တယ်တရားဓမ္မနဲ့ပျော်မွေ့ပြီးရရှိလာတဲ့ချမ်းသာဒုက္ခသည်နိက္ခမ္မဒုက္ခလို့ခေါ်တယ်ကာမဂုဏ်အာယုန်တွေကိုစွန့်လွတ်ခြင်းကြောင့်ရတဲ့ချမ်းသာကာမဂုဏ်အာယုန်တွေကိုအကြောင်းပြုပြီးရတဲ့ချမ်းသာကကာမဒုက္ခကာမဂုဏ်အာယုန်တွေကိုစွန့်လွတ်လိုက်ခြင်းကြောင့်ရရှိလာတဲ့ချမ်းသာကနိက္ခမဒုက္ခလို့ခေါ်တယ်အဲ့ဒီနိက္ခမဒုက္ခစိတ်နှလုံးအေးချမ်းမှုကိုဖြစ်ပေါ်စေသို့သောတာမန်ပုဂ္ဂိုလ်တွေအနေနဲ့ကတော့ကာမဒုက္ခလောက်ကောင်းတယ်လို့မထင်ဘူးနိက္ခမဒုက္ခကိုကာမဒုက္ခလောက်ကောင်းမယ်လို့မထင်ဘူး
ကဲကာမဒုက္ခအနေနဲ့စဉ်းစားကြည့်လိုက်ဒီပွဲချိုက်တတ်တဲ့လူတယောက်ဟာပွဲကြည့်ပြီးတော့စူးစူးညံညံပွဲကြည့်တယ်အတန်လေးနားထောင်ပြီးတော့ပြောတယ်သို့တော့တရားဓမ္မနဲ့နှလုံးသွင်းပြီးတော့စိတ်နှလုံးအေးချမ်းမှုကိုရှာဖွေတဲ့ပုဂ္ဂိုလ်ဟာအဲ့ဒီလိုပွဲလန်းသဘင်ကိုမကြိုက်တော့မျက်စိထဲမှာလဲပွဲလန်းသဘင်ကိုမျက်စိအနေနဲ့လည်းမကြည့်ချင်ဘူးနားထဲကလည်းဆူတယ်ဆိုပြီးတော့နားထောင်ခြင်းအေးချမ်းစွာတရားနှလုံးသွင်းပြီးတော့နေတဲ့ပုဂ္ဂိုလ်တို့ဆူညံတန်သည့်အနှောင့်အယှက်တစ်ခုဖြစ်လာတိတ်ဆိတ်ငြိမ်သက်မှုဟာသူ့အတွင်းမှာချမ်းသာဒုက္ခအရာဆုံးပဲဖြစ်အဲ့ဒီချမ်းသာဒုက္ခနှစ်ခုနှိုင်းယှဉ်လိုက်ပဲဆိုရင်ကြိုက်တဲ့ပုံစံချင်းကမတူကြဘူးပွဲကြိုက်တဲ့လူကစူးစူးညံညံမှကြိုက်တယ်တရားသဘောနှစ်သက်တဲ့မြန်နိုးတဲ့ပူကတိတ်ဆိတ်ငြိမ်သက်တာကိုကြိုက်တယ်အဲ့ဒီလိုနေကြတဲ့အထက်မှာဘယ်ချမ်းသာကခံစားရတာတည်ငြိမ်အေးချမ်းတယ်လဲလို့ဆိုရင်တရားဆိုတဲ့ဓမ္မဒုက္ခကခံစားရတာတည်ငြိမ်အေးချမ်းပွဲဆိုတာပြီးသွားပြီးရင်ကြာလို့ရှိရင်ဝက်သားစားရတယ်လို့ပဲအီးလာတဲ့အခါလှဲ့မကြည့်ချင်တော့တဲ့အနေအထားမျိုးဖြစ်ပေါ်စေတရားကြတော့အဲ့ဒါလို့ဤသွားတယ်လို့မရှိဘူးအေးချမ်းမှုငြိမ်သက်မှုဆိုတာဘယ်ခါပဲဖြစ်ဖြစ်စိတ်နှလုံးကိုဆွဲဆောင်ပေးနိုင်တဲ့အလားတိတ်ဆိတ်ငြိမ်သက်မှုရဲ့အရသာဟာဘယ်တော့မှဒီလူကိုဤပြီးတော့ရင်းငွေသွားစေတာမျိုးမရှိဘူးကာမဒုက္ခတွေကြတော့ဒီခံစားရပြီးတဲ့အချိန်လေးမှာပဲမကြခင်လေးမှာညင်းငွေသွားတတ်တယ်ညင်းငွေသွားပြီးတော့လုံးဝဆက်ဆုပ်ရွံရှာပွဲအနေထားမျိုးထိအောင်ရောက်သွားအဲ့ဒီမှာတည်းပဲကာမဒုက္ခနဲ့နိခမဒုက္ခဟာလုံးကွဲပြားခြားနားသွားစိတ်နှလုံးအေးချမ်းငြိမ်သက်စွာမိမိခန္ဓာကိုယ်မှာရှိတဲ့ထွက်လေဝင်လေလေးကိုမှတ်ပြီးတော့တိတ်ဆိတ်ငြိမ်သက်စွာတမာရီစွမ်းအားလေးနဲ့ကိုယ်တီလာလေးကိုကိုယ်နှလုံးသွင်းပြီးတမာရီစွမ်းအားလေးနဲ့ဒီလိုတရားနှလုံးသွင်းပြီးနေလဲရတယ်ဖရာအာယုံပြုပြီးတော့နေလဲရတယ်ဆိုတဲ့ချမ်းသာဒုက္ခဟာနော်တဏှာကြီးခံစားလို့လည်းမဝဘူးနှစ်နာရီခံစားလို့လည်းမဝဘူးအင်တန်မှဒီအေးချမ်းငြိမ်သက်တဲ့ချမ်းသာမျိုးဖြစ်လို့ကာမဒုက္ခသည်ချမ်းသာလို့ခေါ်ရတော့လေအမြတ်ဆုံးချမ်းသာမဟုတ်ဘူးနိက္ခမဒုက္ခသည်ကာမဒုက္ခတဲ့ပို့ပြီးတော့မြတ်တယ်ဆိုတော့ကရုဏာကဘာမှာကာမဒုက္ခတဲ့အရှင်းမြင့်တဲ့နိက္ခမဒုက္ခဆိုတာကိုရအောင်လုပ်ကြမှာဖြစ်တယ်ပေါ့ကာယိကဒုက္ခလို့ဆိုတဲ့နေရထိုင်ရခန္ဓာကိုယ်မှာရရှိလာတဲ့ချမ်းသာဒုက္ခတဲ့စေတသိကဒုက္ခလို့ဆိုတဲ့စိတ်ချမ်းသာမှုကိုရတယ်နိက္ခမဒုက္ခသည်စေတသိကဒုက္ခထဲမှာပါတယ်စိတ်ချမ်းသာလာပြီဆိုလို့ရှိရင်တော့ကိုယ်လည်းချမ်းသာမှုဖြစ်ပေါ်လာစိတ်ချမ်းသာမှုကိုအကြောင်းပြုပြီးတော့ကိုယ်ချမ်းသာမှုကကုဆက်ဖြစ်ပေါ်လာကိုယ်ချမ်းသာမှုကိုအကြောင်းပြုပြီးတော့လဲစိတ်ချမ်းသာမှုကုဆက်ပြန်ပွားနိုင်တယ်သို့တော့ဒီချမ်းသာနှမျိုးထဲမှာစိတ်ချမ်းသာမှုကပိုပြီးတော့အဓိကကျစိတ်ချမ်းသာပြီဆိုလို့ရှိရင်ဉာဏ်နဲ့ချမ်းသာဒုက္ခတွေတဲ့ပိုပြီးတော့တန်ဖိုးရှိတဲ့ချမ်းသာဒုက္ခကိုရရှိသွားတာဖြစ်တယ်ပေါ့အေးနိက္ခမဒုက္ခလို့ခေါ်တယ်ကာမဂုဏ်အာယုန်တွေကိုစွန့်လွတ်လိုက်ပြီးတဲ့အခါမှာတရားဓမ္မနဲ့ပျော်မွေ့လို့ရရှိလာတဲ့ချမ်းသာဒုက္ခသည်နိက္ခမဒုက္ခအဲ့ဒီနိက္ခမဒုက္ခသည်စိတ်နှလုံးကိုအေးချမ်းစေနိုင်သောကြောင့်ဥပတမဒုက္ခဘယ်တော့မှတင့်တိမ်အာရမှုမဖြစ်ဘူးညှိငွေ့သွားတာလည်းမရှိဘူးဒါကြောင့်မို့တရားထိုင်တဲ့ပုဂ္ဂိုလ်တွေဟာစက်တိုက်တရားနှလုံးသွင်းပြီးဒီတရားနှလုံးသွင်းရတဲ့အရာသာဟာနောက်ပိုင်းမှာဘာနဲ့မှမလဲနိုင်တဲ့အရာသာမျိုးဖြစ်လာတယ်